အော်ဘာလို့ပြောမလဲတခုခုသူ့မျက်စိကြွယ်ရောက်တာနဲ့ကျွန်တော်ကောမလေးတယောက်နဲ့ရှိနေပြီလို့သူကထင်တော့တာပေါ့နော်အဲ့ဒါပါပဲအဲ့ဒါလေးကစတာပေါ့ဟုတ်ပြောနေဘူးလေဟိုဘလို့ခေါ့မလဲအဲ့ဖုန်းကိုသူမတုံးတော့ပဲနဲ့သူတကယ်ချင်းနဲ့သူအေးစိတ်စကားပြောနေအချိန်ဆိုဟာလို့ရမ်းစိတ်ချမ်းပါတယ်သူဖုန်းကင်ပြီဆိုတာနဲ့ဟဲမကတောင်ကတောင်နဲ့တည်ရမလားဖုန်းတန်လေးတည်းလာပြီဆိုတာနဲ့အ
လိုမျိုးဖြစ်တာပေါ့เนาะမဖြစ်တဲ့ဥစ္စာတည်ရင်ပဲဖြစ်သွားအဲ့မကောင်းဘူးလို့ပြောရမရအောင်ကျွန်တော်လိုနေလိုနေလဲဟမ်ကျွန်တော်လိုနေတောင်းတောင်းတင်းတင်းကျွန်တော်ဆိုဘာမှမဖြစ်ဘူးလေအောင်ကသူ့ဘုံကြည်လိုက်တယ်ဆိုလို့ရှိရင်လေအဲ့လိုမျိုးစိတ်ဆင်းရဲရမှာမျိုးမဖြစ်ချင်ဘူးပေါ့နော်အဲအဲကြောင့်ကျွန်တော်ကလည်းမကြည့်တော့ဘူးလေသူ့ကိုလည်းအဲ့လိုမျိုးဖြစ်စေချင်တယ်ဟိုတချို့ကကြဘာဆိုအဖို့ကိုတွေ့တယ်ပွဲမှာမခေါ်တာအမရှိလို့ဆိုပြီးပြီးမှ message ပို့ကြတယ်အဲ့မျိုးဆိုလာမျိုးကစိတ်မကောင်းဖြစ်တော့ငါ့ကိုကြောင်ပယ်ထားကြတယ်ပေါ့ပြီးမှတင်တခိုးလေးနှုတ်ဆက်တယ်ပေါ့ငါ့ကိုဝချစ်ကြအောင်အဲ့လိုဝမ်းနေတာဟုတ်တာအမြန်နေစီကားတွေကကျွန်တော်တို့ဒီကိုထူးမြတ်နဲ့ကိုမင်းအာသာနဲ့ဟိုလာအားပေးရပါကျွန်တော်တို့ဒီလော်ရယ်အတ်ကျောင်းဆင်းနေဆိုတော့လေဟုတ်ဟုတ်ကျွန်တော်တို့အရင်ကြည့်ချင်နေရ trailer ဟောထွက်လာကြရမင်းမီကိုကိုလည်းအရင်အားပေးချင်နေရနောက် Laurel Art Academy ရပါတော့เนาะတရုပ်ဆောင်နေလည်းလည်းအရင်အားပေးချင်နေရလည်းလာကြည့်ရရှိဟုတ်ဆိုတော့ကျ trailer အရင်ပေါက်နေလေဆိုမင်းမကိုကိုတရုပ်ဆောင်မှုတွေနဲ့ပတ်သက်ပြီးဘယ်လိုလဲမြင်မိလဲအဲ့ဒီညီမလေးအရန်တော်တယ်ပေါ့နော်ဟိုအရင် TV series မှာနာမည်ကြီးရဲ့နောက်နှုတ်မမေအရန်ကြိုက်တယ်လေညိုင်လားဟုတ်လားအဲ့မှာတွေကတော့နာမည်ကြီးရဲ့နာမည်အခုကတွေးလိုက်တော့မှအားလို့နောက်နှုတ်အမေအားလို့တော်တော်ရွေးတတ်တာပဲဆိုအဲ့မင်းသမီးကသူတော်တော်ကြိုက်တယ်သူပြောတာတကယ်တော်တယ်နော်မင်းမီကိုကိုအခုဒီကားထွေလာတဲ့မှာပေါ့ဘယ်ခန်းနေသဘောကျတယ်သူကသူဆောင်းနေအော်လေဘာလဲသူဆေးလေးတောင်းရင်းနဲ့ခွီးဆိုလေရီလိုက်တာလေခတ်ထေးထေးလေအဲ့မှာဆေးလေးအငွေတွေထွက်လာအရင်တော့ကြာတယ်အဲ့ဒါဟုတ်ဟောင်းလေးလည်းပြောပြီးရောထရီလာလေးကြည့်ရောဘယ်ခန့်လေးကိုသဘောကျတာအဲမောင်လေးထရီလာတော့မကြည့်ရသေးပါဘူးဒီတိုင်းဥစားလာပြီးတော့ကြည့်ကျင်လို့ကြည့်တာပါထရီလာမကြည့်ပဲနဲ့လေဟုတ်ကဲ့ဒီလိုလေးအားလုံးပါလေဒီလိုလေးဒီလိုဆိုတော့ကိုယ်ကလည်းသတိမရရှိဆိုတော့ဟုတ်ကဲ့ထရီလာတော့ဘုံလေးခံစားချက်ဟုတ်ပြီပီတီဖြစ်တယ်ကျွန်တော်တို့ကဘယ်လိုပြောမလဲဟိုဟိုမြင်နေကြမဟုတ်ဘူးပေါ့နော်မြင်နေကြမဟုတ်တော့ပြိတ္တတွေကအရန်စိတ်ဝင်စားကြတယ်သူတို့ဘာတွေလုတ်ပြမလဲဆိုတာပေါ့နော်အဲ့တော့ကျွန်တော်တို့လုတ်ပြခွင့်ရတယ်ပေါ့နော်အလူငယ်တွေကဆိုတာကပြီးတော့ကျွန်တော်တို့ကတွက်လက်တယ်ဖြတ်လက်တယ်ပေါ့အဲအဲ့ဒီဟာကိုအတုံးချပြီးတော့အဲကျွန်တော်တို့ကောင်းကောင်းတရုပ်ဆောင်နိုင်ကြတယ်ပေါ့နော်ဒီထဲကကျွန်တော်တငယ်ချင်းတွေကျွန်တော်အကိုတွေလည်းအဲကောင်းကောင်းလုပ်နိုင်မှာပါလို့ကျွန်တော်ယုံကြည်ပါတယ်ဟုတ်အော်တော့အဓိကကလုံယူလို့မရဘူးဗျာဒီအဲ့ဒီဇက်ကောင်ကိုကျွန်တော်တို့စီးညောလိုက်မှရတာစီးဟိုဘယ်လိုပြောမလဲမစီးပြောမနဲ့ကျွန်တော်လုံယူနေလို့ရှင်းလို့ရှင်း idea ကမတူဘူးပေါ့နော်အဲတကယ်အဲ့ဒီ character ကိုခံစားလိုက်တော့မှသာအဲတောက်ဝင်သွားတာပေါ့နော်ပြင်ပြင်သွားတာပေါ့အဓိကအဲ့ဒါပါပဲဟုတ်ပါဘူးနောက်နှုတ်ပေါ့နော် track ခေါ်တဲ့ဆရာတွေရယ်ဟိုနောက်ပြီးအခါကျတော့ဟို senior ပေါ့နော်ဒီ senior actor actress တွေပေါ့ motivation ဟိုနောက်နှုတ်ဒီရုပ်ရှင်လေးတစ်ကားရိုက်တဲ့အချိန်မှာနောက်နှုတ်မကြောက်ဘဲနဲ့အဆင်ပြေသွားတယ်ဆိုတော့နောက်နှုတ် track ခေါ်ပေးတဲ့သူတွေကြောင့်အဆင်ပြေသွားတာပါဘိုးတော်ကင်းဆိုလို့ရှိရင်ထက်ထက်ထွန် track ခေါ်ပေးတယ်အာဇာရိတာဆိုလို့ရှိရင်ကောင်းမြတ်ဆန် track ခေါ်ပေးတယ်အဲ့ဒါကြောင့်နောက်နှုတ်မကြောက်တော့တာရှင့်နောက်နှုတ်ဆိုအရန်ခံပါသေးလားဆောင်မလို့ရရခက်ခဲတယ်ဘလိုရရခက်ခဲလဲဆိုတော့မူးအောင်နေခက်ခဲတယ်မှာလူတိုင်းကနေတိုင်းလိုလိုမူးမပါဘူးလေတခါကြလို့ရှင့်အခြားဘေးပတ်ဝန်းကျင်ကဘလိုပြောမလဲ negative ဟာတွေဝင်လာလို့ရှင့်ကျွန်တော်တို့ဒီကြိုက်ပွဲမှာဘလိုမှမူးမပါနိုင်ဘောเนาะအဲ့တော့အခါကြလို့ရှင့်ကျွန်တော်တို့ဟောဖီးမလာဘောတရုပ်ဆောင်ရတာအဲ့လိုနေနေဆိုရင်ခက်ခဲတယ်ဘောเนาะအဓိကကိုယ်စိတ်ကရှင်းနေမှရတာ clear ဖြစ်နေမှရတာအဲ့ကြောင့်နုပညာရှင်တယောက်ကဒီဘယ်လိုပြောမလဲစိတ်တည်ငြိမ်နေဖို့လိုတယ်ဘောเนาะ meditation တရားများများထိုင်ပြီးဖို့လိုတယ်လို့ဆရာလေးကပြောမှုပါတယ်အဲ့ကြောင့်မလို့အဓိကစိတ်တွေရှုပ်ထွေးပြီးတော့ဗျာများမနေဖို့အရေးကြီးပါတယ်ဟုတ်အဲတရားထိုင်နေလားဆိုတော့ကျွန်တော်ကကြတော့အဲ့လိုမျိုးပေါ့နော်တရားမထိုင်ဘဲနဲ့ဒီတိုင်းပဲမတက်လဲကျွန်တော်ရှုတတ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့မှာဟုတ်ဟုတ်အဲ့လိုဘယ်အချိန်ဖြစ်ဖြစ် ready ဖြစ်နေအောင်လုပ်ရတာပေါ့နော်ဟိုခဏနေငါတရားထိုင်လိုက်ဦးမယ်လို့ပြောလို့မှမရတော့ဟုတ်တယ်မလားရာဘာလဲလေအဲ့လိုမပြောင်းတော့လားရာဘာလဲလေအဲ့လိုမပြောင်းတော့လား
จังมูเร่จังมูเร่ซูรุชินบลูบิ้มเลยเลอไอเดียนี่ผิดตัวนะบ่มาเอ๊ะไอ้หลุมอยู่นี่ดิรอชื่อดาบ่เนาะแต่ว่ากูก็อ้าไม่ได้นี่ดิบ่ฮะไอ้ไผ่มวยนี่ดิซูรุชินเลยจนบลูบิ้มเลยอันซินเนี่ยผิดเลยฉะชิ้นลงอะไรห่าดิบ่เนาะยังขัดเลยไอ้ไผ่มวยกูวินได้อย่างบิซูรุชินบ่เนาะตลอดเลยจ่อเลยโหลပြောอ่ะมั้ยเพราะฉะนั้นไอ้ไผ่มวยดิอ่ะบลูบิ้มเลยเลียตะเป็ดบ่เนาะฉะชิ้นฉะชิ้นဖြတ်ทุ่งญั่นเนี่ยลงอะไรห่าสรอกยังขัดပါတယ်ဟုတ်တော့လာအခုနောက်ဆုံးတစ်ခုသူ short clip တင်နေတာဆိုလို့ရှိရင်ဟိုပေါ့နော်သူမိမောက်သူကားဝင်တိုက်လိုက်တဲ့အခန်းဆိုလို့ရှိရင်အဲ့လိုသဘောတွေကြားတယ်ရှင်ဟုတ်အဲ့လိုအဲ့လိုကျွန်တော်ကဟိုပါဘောလေဒီစိတ်ထဲဒီကောင်ကဘယ်လိုပြောမလဲပေါ့ပြက်ပြက်နေတဲ့ကောင်မျိုးပုံစံမျိုးလှုပ်ထားတာဗောလှုပ်ပြီးတော့တိုက်ခဲ့တယ်တိုက်ခဲ့ပြီးတော့တောင်းဝမ်းမြူပြင်မဲနဲ့ထားခဲ့တယ်ထားခဲ့ပြီးတော့အိမ်ရောက်တော့ပုံမှန်ဖြစ်မယ်ထင်တာမဖြစ်ဘဲနဲ့သူ့မိမှဖြစ်နေတာမျိုးပေါ့เนาะအဲ့လိုမျိုးအဲ့ဒါနှစ်ယောက်ကလေကျန်တဲ့ချိန်တာနဲ့ရဖြစ်တယ်လို့ပွဲတက်တော့အများကြီးညီတယ်နှစ်ယောက်ဆိုအဲ့ဒါကြောင့်ကဲ့နေကြတာဒီချိန်ကြတာဒီလေးလေးပြောပြီးတော့ပွဲတက်တဲ့ချိန်ကဒါကြတော့ဘယ်လိုခေါ်မလဲလူချင်းသူချင်းရောက်သွားပြီဖြစ်တဲ့အခါကျတော့အဲ့တော့မှရန်ဖြစ်နေမယ်ဆိုလို့ရှိရင်သူလည်းမျက်နှာငြင်ရမယ်ကိုလည်းမျက်နှာငြင်ရမယ်เนาะနောက်ပြီးတဲ့အခါကျမုတ်စားတဲ့ချိန်နဲ့တက်တယ်เนาะတက်လို့လားတက်တော့ခါလီတော့လည်းအဲ့လိုလူသေးတယ်လားနာနာနာလူတာလားနာလားလို့ဟင်းလာနိုင်စိတ်ပုတ်တယ်သူများဟင်းမဲ့သွားနိုင်ချင်တယ်အဲ့တော့ကစိတ်ပုတ်တယ်မှာအဓိကအဲ့ဒါပဲနည်းနည်းပြည်လာဆိုတော့မောင်လေးကအမလည်းနည်းနည်းလေးမျက်နှာလေးကလမ်းနေတယ်ပေါင်130တရားနဲ့30အဲ့စိတ်ချမ်းသာတယ်ဒါပေမဲ့ဟိုပေါ့ကျမရဆိုလို့ရှိရင်ပေါင်30လောက်လျှော့ရမယ်ပေါင်အစိတ်လောက်ပြန်လျှော့ရမယ်ရှင်ဟုတ်ဒါပေမဲ့မလျှော့နိုင်ဘူးဖြစ်အရန်လိမ့်မှာပါတခါတလေလဲပို့စေးရတော့တွေ့တယ်ခါတင်ကြတယ်သူပွဲတက်ဒီမှာကြတယ်ရမ်းတက်ရမယ်နည်းနသူလိမ့်မှာတယ်လမ်းကအဖြစ်သေးတာဘလို့ဖြစ်သေးရပြောကျင်တော့ပါအမအော်ဘာလို့လို့ပြောမလဲတခုခု तू မျက်စိကွယ်အားရောက်တာ ਨੇ ကျွန်တော်ကောင်မလေးတယောက် ਨੇ ရှိနေပြီလို့ तू ကထင်တော့တာပေါ့နော်အဲ့ဒါပါပဲအဲ့ဒါလေးကစတာပေါ့ဟုတ်ဘယ်လိုကြောင့်ပြောနေဘူးလေဟိုဘယ်လိုခေါ်မလဲအဲ့ဖုန်းကို तू မတုံးတော့ပဲ ਨੇ तू တကယ်ချင်းနေ तू အေးစေးစကားပြောနေစေဆိုဟာလို့အရန်စိတ်ချမ်းလာတယ် तू ဖုန်းကင်ပြီဆိုတာ ਨੇ ဟဲ့ဟိုကတောင်ကတောင် ਨੇ တည်ရမလားဖုန်းတန်လေးတွေလာပြီဆိုတာ ਨੇ အဲ့လိုဆိုတာ ਨੇ မပြောတော့အဲ့လိုဟိုဒီလိုတက်တဲ့အနေနဲ့မျိုးလုံးကြီးအဲ့လိုမျိုးစားဝင်ကြည့်နည်းနည်းစိုက်ကူဖြစ်တာပေါ့ဟုတ်အဲ့လိုစိုက်ကူလိုမျိုးဖြစ်တာပေါ့နော်မဖြစ်သင့်ဘူးစားတည်ရင်ဖြစ်သွားအဲ့မကောင်းဘူးလို့ပြောရမရအောင်ကျွန်တော်လိုနေလိုနေလားဟမ်ကျွန်တော်လိုနေတောင်တောင်တင်တင်ကျွန်တော်ဆိုဘာမှဖြစ်ဘူးလဲအောင်လားသူ့ဘောကြည့်လိုက်တယ်ဆိုလို့ရှိရင်လေအဲ့လိုမျိုးစိတ်ဆင်းရဲရမှာမျိုးမဖြစ်ချင်လို့ပေါ့နော်အဲ့အကြောင်းကျွန်တော်လည်းမကြည့်တော့ဘူးလေသူ့ကိုလည်းအဲ့လိုမျိုးဖြစ်စေချင်တယ်။ဟိုတချို့ကကြာပါဆိုအကိုကိုတွေ့တယ်ပွဲမှာမခေါ်တာအမရှိလို့ဆိုပြီးပြီးမှ message ပို့ကြတယ်။အဲ့လိုဆိုလာတော့စိတ်မကောင်းဖြစ်တော့ငါ့ကိုကြာပယ်ထားကြတယ်ပေါ့ပြီးမှတက်ကိုလေးနှုတ်ဆက်တယ်ပေါ့ငါ့ကိုချစ်ကြအောင်အဲ့လိုဝမ်းနေတာဟုတ်တာအဲ့ဒီအစားဟိုပေါ့စာသားတွေတက်လာဘူးပြီးဆုံးတော့စာသားတွေဖြစ်လာစာသားတွေကအချားဟာရည်လည်းရှိပါတယ်ကျွန်တော်ဟုတ်ပါဘူးရှင်းဖွင့်တာကြီးလည်းပါပါတယ်ဟုတ်အဲ့လိုစာတွေပိုင်းတင်ဘူးစိတ်ရှုပ်လားအစားတော့ရှုပ်တယ်အစားရှုပ်တယ်ဆိုတော့သူရေးသမျှတင်သမျှဒီအော်ပရိသတ်တွေကကျွန်တော်ကိုပဲထင်ကြမှာလေအဲ့တော့ကျွန်တော်ကိုထင်တာအထင်ခံမလားလို့ကျွန်တော်မေးဘူးတဲ့အထင်ခံတယ်တဲ့အဲ့ဒါသူ့အလုပ်ပဲတဲ့အဲ့လိုမျိုးပြောအဲ့ဒါနေပြီးတော့ကျွန်တော်တင်ပြီးသူ့ပဲဝိုင်းဆဲကြအမှန်တော့မဟုတ်ဆဲကူလောက်တင်လို့ရှိရင်တစ်ခုနှစ်ခုနောက်ပဲပါတာကျန်နေဟာအကုန်လုံးကလာလို့ရဲ့ဒီစာဖတ်လိုက်တို့ရဲ့ရုပ်ရှင်ကြည့်လို့ရဲ့နောက်ပြက်ခါကျလာလို့ရှင်းပွင့်ရလို့အဲ့အကြောင်းကြီးရှိတာဒါပေမဲ့သူ့ကိုပဲအားလုံးကခလုတ်တိုက်နေတာဗလာကြီးဆဲခန့်နေတာဒါပေမဲ့ကိုကတော့ဘာပြူမှုနေရိုးသွားတာပေါ့မှန်သူပျော်နေရပဲကောင်းပါတယ်သူပျော်နေဖို့ရည်ရှိတာအခုနောက်ပိုင်းတော့လာလို့တိတ်ပြီးစားမတင်ပြတော့အခုနောက်အခုမှမှဒီတပတ်မှမှပြန်တင်တာဟိုတော့ရောအားလာတယ်အဲ့ဒါနဲ့မတင်ပြဘူးအခုတော့ဟိုမှာစာရေးရမှာပဲဒါကဒါနဲ့ပဲလူတိလာတာဆိုရေးမယ်ဆိုအမေရောအုတ်ကဆဲတာပဲသူ့ကိုပြောတဲ့အချိန်ကြီးဆဲကြတာ။ကျူကတော့ဒါသားရပြောရှင်နေကြရဲ့ဝင်နေအောင်ဆိုအများမဖြစ်ကြဘူး။ဟမ်။ဒါလည်းကြာပြီရမဖြစ်တာ။ရမဖြစ်တာလားကြာ။တည့်ရပြည့်ပြီလား။အဲမပြည့်ဘူး။တည့်ရမပြည့်ဘူး။ဒါနဲ့တရားမလို့ချစ်ပြီးတော့အားပေးနေတယ်ဆိုတော့ဟုတ်ကျွန်တော်တဲဥဆောင်မကောင်းတာတွေရှိလို့ရှိရင်လည်းခွင့်လွတ်ပါလို့ကျွန်တော်ဒီထက်မကကောင်းအောင်လို့အများကြီးစ조사နေပါတယ်လို့တစ်ခုထက်တစ်ခုပို့ပို့ပြီးတော့ကောင်းအောင်လို့ကျွန်တော်စ조사နေပါတယ်လို့ဆက်ပြီးအားပေးပါအဲနောက်ပြီးတော့လမ်းတော့ပတ်စကားစီးနေတယ်ပတ်စကားစီးတဲ့ဟာကိုလမ်းဘလော့လေးတွေရိုက်တယ်ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးရဲ့ခါကျတော့အားပေးပါလို့မဆိုရတဲ့ခါကျတော့ပြည်သူတွေစီးတဲ့ public transport public transport ကိုအားပေးတဲ့အတွက်လမ်းတို့လည်းအားပေးပါလို့စ조사ပြီးလမ်းတို့တွေရိုက်နေတယ်လို့ဟုတ်စီဝင်ရတာခက်လို့
เอ้มออะซะซะซะยาปาบ่ดำเมนนั้นน่ะแท็กซี่ซี้ยาดามัสกัสซี้ยาจ่ายเด้โหซะสู่อ่ะหลุยอ๋อเปล่าเลยหรออะจ้ะ